လီဆက်လက်အားကောင်းနေခြင်းကြောင့်မြို့ဝကျွန်းပေါ်ဒေသများတွင်မိုးတက်လေပြင်းကြောက်ရောက်နိုင်ဟုမိုးစလအသိပေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးဆက်လက်အားကောင်းနေတာကြောင့်မြဝကျွန်းပေါ်ဒေသတွေမှာမိုးတက်လေပြင်းများကြာရောက်ပြီးမိုးတက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေးဟာတနာီကို35မိုင်အထိတိုက်ခတ်နိုင်တယ်လို့ဒီကနေ့နနက်ပိုင်းကမိုးလေဝသနဲ့ဆလဗီဒာညွှန်ကြားမှုဦးစီးဌာနကအသိပေးထုတ်ပြန်ထားပါတယ်ဒါအပြင်မုံသမားကွေမုံတနင်းလာကြီးကံရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမိုးတက်လေးပြင်းများကြာရောက်ပြီးလိုင်းချီနိုင်ပြီးလိုင်းရမြင့်ရှိပေကနေဆဲပေခန့်ရှိနိုင်ကရခိုင်ကံရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလိုင်းရမြင့်6ပေကနေရှိပေခန့်အထိရှိနိုင်တယ်လို့ဆိုနိုင်ပါတယ်မုတ်တုံလေးဆက်လက်အားကောင်းနေတာကြောင့်ယနေ့ညနေပိုင်းအချိန်အထိကုန်းသွင်းပိုင်းဖြစ်တဲ့ရန်ကုန်တိုင်းဒေသကြီးအပအဝင်တနင်္လာရီတိုင်းဒေသကြီးရခိုင်ပြည်နယ်စကိုင်းတိုင်းအောင်ပိုင်းနဲ့မွန်ပြည်နယ်တို့မှာလည်းနေရောင်ွက်ပြီးမိုးကြီးနိုင်ကရွာရံရှာနှုံးပြည့်ဖြစ်တယ်လို့သိရပါတယ်။ယခုလအစောပိုင်းအတွင်းကစပြီးမုတ်တုံလေးအားကောင်းနေတာကြောင့်တိုင်းဒေသကြီးနဲ့ပြည်နယ်ချို့မှာမိုးကြီးတာမြည်ရီတက်တာတို့ကြောင့်လူနေအချို့နှိမ့်ညုံခဲ့တာတွေမြေပြိုမှုဖြစ်စဉ်တွေစက်တိုင်ဖြစ်ပွားခဲ့ပါတယ်လို့သိရပါတယ်ရှင်။